coronavirus ကိုအလုံးတတူကောက်ဝေးရအောင်နော်အိမ်တွင်းမှာပဲနေပါအိမ်တွင်းလေးချင်းငံများပြုလုပ်ပါအာဟာရပြည့်ဝတဲ့စားသောက်များစားပါနေစဉ်သောက်ပါအာဟာရပြည့်ဝမှ fit တူပြည်မျိုးကယောဂပို့ကိုစုဆာခမ်းနာရတဲ့ဒူနာပြုတ်နှိုးရဲ့ချိန်တွေကလက်ရှိချိန်တွေမှာတည်ငြိမ်လျက်ရှိနေတဲ့အတွက်ပြည်မျိုးစေုံမှာပဲဆေးကုသမှုဆက်လက်ခံယူနေရပြီးလိုအပ်ခဲ့ရင်တော့အချိန်မျိုးရံကုန်မျိုးဝေပါကီစေုံဒါမှမဟုတ်တောက်ကလာပါလေးတဲ့ဆောင်တိကိုပို့ဆောင်ပေးမှဖြစ်တယ်လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကပြောရေးဆိုခွင့်ရှိသူဒေါက်တာသာထွန်းကျော်ကပြောပါတယ် အဲ့ဒီဒုနာပြူနူဟာလူနာအမတ်ဆက်ခွန် ICU ထဲမှာကုသမှုခံယူနေစဉ်ကုသပေးခဲ့တဲ့တွေ့ဖြစ်တယ်လို့လဲဆိုပါရယ်။ကျန်းမာရေးအခြေအနေတည်ငြိမ်ကောင်းမွန်နေပေမဲ့စိတ်အခြေအနေနဲ့ပတ်သက်ပြီးအားငယ်စိုးရိမ်မှုတွေရှိနေတဲ့အတွက်အခြေအနေပေါ်မူတီဗီရွှေပြောင်းပေးနိုင်အောင်လှုပ်ဆောင်ထားတယ်လို့လဲဒေါက်တာသာထွန်းကျော်ကပြောပါရယ်။လက်ရှိချင်းဒီတော့ပြည်မြို့မှာပဲဆေးကုသမှုဆက်လက်ခံယူနေရတယ်လို့လဲသိရပါရယ်။